ဒီနေ့ရရှိထားတဲ့သတင်းတွေကတော့ဒေါအောင်ဆန်းစုကြည်ကိုထုတ်ပြရုံနဲ့မလုံလောက်ဘူးလို့နိုင်ငံတကာတုံ့ပြန်တဲ့သတင်းအာဏာသိမ်းစစ်တပ်ကရခိုင်ကိုလေကြောင်းအင်အားသုံးဘုံကျဲနေတဲ့သတင်းစစ်တပ်နဲ့တွားတွေ့တဲ့ CNO ဥက္ကဋ္ဌထုတ်ပယ်ခံရတဲ့သတင်းပါဝင်ဒီကနေ့ဩဂတ်စ်လ4ရက်နေ့ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်ပထမဆုံးအနေနဲ့နိုင်ငံတော်ရဲ့တာမန်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့ပတ်သက်ပြီးနိုင်ငံတကာဘက်ကတုံ့ပြန်လာတဲ့သတင်းကိုတင်ပြပေးပါမယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့အပြည်ပြည်ဆိုင်ရာကြက်ချင်နီကော်မတီ ICRC တို့တွဲဆောင်ခွင့်ရခဲ့တာကသူမအသက်ရှင်နေထိုင်ဆဲဖြစ်တယ်လို့သက်သေပြနိုင်ပေမဲ့ဒါဟာမလုံလောက်သေးပဲချက်ချင်းပြန်လွှတ်ပေးဖို့အတွက်နိုင်ငံတကာအတိုင်းအဝိုင်းကဒီကနေ့ဩဂတ်စ်လ4ရက်နေ့မှာတောင်းဆိုလိုက်ပါတယ်။အနာသိစစ်တပ်အပေါ်မှာနိုင်ငံတကာကဖိအားပေးမှုတွေဇက်တိုက်ရှိနေတဲ့နောက်မှာမနေ့ကဩဂတ်စ်လ3ရက်နေ့မှာတော့အခုလိုတွဲဆောင်ခွင့်ရခဲ့တာဖြစ်ပြီးပြည်တိုင်တန်ယုံဥရောပသမဂ္ဂ EU နဲ့အာဆီယံလူ့ခွင့်ရေးဆိုင်ရာလွှတ်တော်အမတ်များအဖွဲ့ APHR တို့ကဒီအချိန်ပေါ်မှာတုံ့ပြန်ပြောဆိုလာကြတာဖြစ်ပါတယ်။မြန်မာနိုင်ငံဆိုင်ရာဥရောပသမဂ္ဂယုံကတော့အခုလိုတွဲဆောင်ခွင့်ရတာကိုရှေ့ကိုတိုးတဲ့ခြေလှမ်းတရက်လို့အတိမတ်ပြုပေမဲ့ဒေါအောင်ဆန်းစုကြည်ကိုမိသားစုဝင်နေရွှေနေတွေနဲ့ပါတွဲဆောင်ခွင့်ပုံမှန်ပေးဖို့နဲ့ချွင်းချက်မရှိအမြန်ဆုံးပြန်လွှတ်ပေးဖို့ကိုတောင်းဆိုထားပါတယ်။ပြည်တိုင်နိုင်ငံခြားရေးဝန်ကြီးဌာနဒုတိယဝန်ကြီးကလည်းဒေါအောင်ဆန်းစုကြည်ကိုဆက်လက်ထိန်းသိမ်းထားတဲ့အပေါ်မှာ UK အစိုးရအနေနဲ့အထူးစိုးရိမ်ကြောင်းနဲ့နိုင်ငံရေးအကျဉ်းသားအလုံးကိုချွင်းချက်မရှိလွတ်မြောက်ရေးအတွက်ထပ်လောင်းပြောကြားခဲ့ပါတယ်။တစ်ဖက်မှာလည်း APHR ဥက္ကဋ္ဌကအခုလိုတစ်ကြိမ်နဲ့တွဲဆောင်ခွင့်ပေးရုံနဲ့မလုံလောက်ဖဲလွတ်လပ်တဲ့တွဲဆောင်မှုတွေပုံမှန်ရှိနေဖို့လိုအပ်တယ်လို့သတိပေးလိုက်ပါတယ်။ဒါအပြင်ဒေါအောင်ဆန်းစုကြည်ရဲ့လွတ်မြောက်ခွင့်ကိုစေအုပ်စုအတွက်နိုင်ငံရေးအရာအပေးယူလို့ညှိနှိုင်းရမယ့်အရာတစ်ခုအဖြစ်အသုံးချတာမျိုးလုံးဝခွင့်မပြုသင့်ကြောင်းနဲ့ချွင်းချက်မရှိလွတ်ပေးဖို့ကသာအဓိကဖြစ်တယ်လို့နိုင်ငံတကာအတိုင်းဝိုင်းဘက်ကတညီတညွတ်ထဲပြောဆိုထားပါတယ်ရှင်။အနာသိန်းဆိုရနဲ့တွားတွေးလို့ CNO CNDF ဥက္ကဋ္ဌအနာပေးခံလိုက်ရတဲ့သတင်းကိုဆက်ပြီးတော့တင်ဆက်ပေးပါမယ်။အနာသိန်းဆိုရရဲ့အမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီ NSPNC နဲ့ခွင့်ပြုချက်မရှိဘဲတွားရောက်တွဲဆောင်ခဲ့တာကြောင့်ချင်းမျိုးသားအဖွဲ့ချုပ် CNO CNDF ရဲ့ဥက္ကဋ္ဌဂျွန်ဒေးဗစ်ကိုယာရုကနေအနာပေးလိုက်ပြီလို့ CNO ကသတင်းထုတ်ပြန်ပါတယ်။အိန္ဒိယနိုင်ငံနယူးဒေလီမြို့မှာလုပ်ခဲ့တဲ့အဲ့ဒီတွဲဆောင်မှုဟာအဖွဲ့ရဲ့ဗဟိုကောင်စီနဲ့တပ်ဆိုင်ရာကော်မတီတွေကိုတစုံတရာအတိပေးခြင်းမရှိဘဲမိမိသဘောဆန္ဒအလျောက်တွားရောက်ခဲ့တာဖြစ်လို့ဒါ CNO အဖွဲ့အစည်းကိုလုံးဝကိုစားမပြိုဘူးလို့ဩဂတ်စ်လ3ရက်နေ့မှာတရားဝင်ထုတ်ပြန်လိုက်တာပါ။ဒီကနေ့ဇူလိုင်လ31ရက်နေ့ကအာနာသိန်းခေါင်းဆောင်ရဲ့ရပ်ပေါင်း100ပြည့်မိန့်ခွန်းမှာငြိမ်းချမ်းရေးဆွေးနွေးခဲ့တဲ့တိုင်းရင်းသားလက်နက်ကိုင်73ဖွဲ့ထဲမှာ CNO ပါဝင်တယ်လို့ထည့်သွင်းပြောကြားပြီးတဲ့နောက်အခုလိုအရေးယူမှုပေါ်ပေါက်လာတာဖြစ်ပါတယ်။အဖွဲ့အစည်းရဲ့အဓိကကောင်းခံပြီးမှတာဝန်အကြီးဆုံးကဥက္ကဋ္ဌဖြစ်တဲ့ဒေါက်တာဒီမိုရာအကုန်လုံးလည်း policy holder ပေါ့နော်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော် Central Council နောက်ပြီးတော့ PSC ပေါ့နော်နောက်ပြီးတော့ CEC အဲ့ဒီဟာရဲ့စုပြချက်နဲ့တာဝန်ပေးမှုမရှိဘဲနဲ့ဒီလိုမျိုးလုပ်တဲ့အပေါ်မှာကောင်းခံအကြီးဆုံးတာဝန်ရှိတဲ့သူဖြစ်တဲ့ကြောင့်ပုဂ္ဂိုလ်တိုင်းပေါ့နော်ရထုတ်ကနေနားမယ်ဒီ policy တို့တာဝန်ယူတယ်ဆိုမှရထုတ်ကနေနားတဲ့ကြောင့်ကျွန်တော်တို့ Central Council ကနေဒါကိုရထုတ်ကနေရစေတာဖြစ်ပါတယ်CNO CNDF ကချင်းညီနောင် CB ကိုဦးဆောင်ဖွဲ့စည်းထားတဲ့အပြင်အရခတပ်တော် AA နဲ့လည်းခိုင်မာတဲ့မဟာမိတ်ဆက်ဆံရေးရှိတဲ့အဖွဲ့ဖြစ်ပါတယ်။လက်ရှိမှာတော့အဖွဲ့အစည်းရဲ့ခွင့်ပြုချက်မရှိဘဲစစ်တပ်နဲ့တွဲဆောင်ခဲ့တဲ့အပေါ်မှာဥက္ကဋ္ဌဖြစ်သူဂျွန်ဒေးဗစ်ကတာဝန်ယူနှုတ်ထွက်သွားတာဖြစ်ပြီးဘိုးကောင်စီကလည်းသူ့ကိုဥက္ကဋ္ဌတာဝန်ကနေရပ်နားလိုက်တာဖြစ်ပါတယ်။လက်လက်သွားတဲ့ဥက္ကဋ္ဌနေရာမှာတော့စလိုင်းတင်မီထွတ်ကယာယီတာဝန်ယူထားပြီးဥက္ကဋ္ဌအသစ်တဦးကိုလည်းမကြာခင်မှာပြန်လည်ရွေးချယ်သွားမယ်လို့သိရပါတယ်။အနာသိန်းဆိုရကငြိမ်းချမ်းရေးဖိတ်ခေါ်နေပေမဲ့တစ်ဖက်မှာလေကြောင်းအင်အားတုံးပြီးအရက်ဖက်တွေကိုပါဘုံကျဲနေတဲ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်အတွင်းမှာစီးရင်ရှုံနှိမ့်မှုတွေနဲ့ရင်ဆိုင်နေရတဲ့အာဏာသိမ်းစစ်တပ်ကသူတို့လက်လွတ်လိုက်ရတဲ့တန်တွဲမြို့နယ်ကိုလေကြောင်းအင်အားအလုံးရင်သုံးပြီးတော့ပုံကျဲတိုက်ခိုက်ခဲ့ပါတယ်။ငပလီမြို့ဂျိတ်တော်ရက်ကွက်ကိုဩဂတ်စ်လ3ရက်နေ့က
ဂျက်တိုက်လေယာဉ်3စီးနဲ့ဝိုင်တွဲလေယာဉ်1စီးအသုံးပြုပြီးဘုံလုံးရေ60နီးပါးအုပ်စုလိုက်ကျဲချတိုက်ခိုက်ခဲ့တယ်လို့အာရခတပ်တော် AA ဘက်ကထုတ်ပြန်ထားပါတယ်။ဒီလိုလေကြောင်းကနေအဆက်မပြတ်တိုက်ခိုက်မှုကြောင့်အရသားပြည်သူတွေထိခိုက်ဒဏ်ရာရခဲ့တယ်လို့နေအဆောက်အများစွာလည်းပျက်စီးဆုံးရှုံးခဲ့ရပြီးကာလတန်မိုးကျပ်သိန်း3000ကျော်အထိနစ်နာဆုံးရှုံးမှုရှိခဲ့တယ်လို့သိရပါတယ်။အာဏာသိမ်းစစ်တပ်ကစီးပြစ်မှတ်မဟုတ်တဲ့လူနေရက်ကွက်တွေစာတင်ကြောင်းစေးရုံနဲ့ဘာသာရေးအဆောက်အုံတွေကိုပါတိုက်လေယာဉ်တွေတုံးပြီးတော့ဘုံကျဲနေတာကဆရာဆွေးမှုကိုပြောင်းတင်းကျူးလွန်နေတာဖြစ်တယ်လို့ AA ကပြင်းပြင်းထန်ထန်ဝေဖန်ထားပါတယ်။လက်ရှိမှာရခိုင်နဲ့ချင်းပြည်နယ်အတွင်းကမြို့ပေါင်း14မြို့အထိ AA ထံမှလက်လွတ်ဆုံးရှုံးထားတဲ့အာဏာသိမ်းစစ်တပ်ဟာနယ်မြေစိုးမိုးမှုရောနေလာတာနဲ့အမျှလေကြောင်းတိုက်ခိုက်မှုတွေကိုအဓိကအားပြုလှုံ့ဆော်နေတာဖြစ်ပြီးဒီလိုလောက်ရက်တွေကြောင့်အယက်သားတေဆုံးထိခိုက်မှုနဲ့အိုးအိမ်ပျက်စီးမှုတွေလည်းနေ့စဉ်နဲ့အမျှမြင့်တက်နေတာဖြစ်ပါတယ်။ထိုင်းမြန်မာနယ်စပ်မှာစောင့်ကြည့်ခံနေရတဲ့အွန်လိုင်းငွေလိမ်ဂိုင်းတွေကမြန်မာနိုင်ငံအတွင်းပိုင်းကိုရွှေ့ပြောင်းနေတဲ့သတင်းတစ်ပုဒ်ကိုကြည့်ရအောင်ပါ။ထိုင်းမြန်မာနယ်စပ်မှာတည်ရှိနေတဲ့အွန်လိုင်းလိမ်လည်မှုကြားဖြတ်လုပ်ငန်းတွေဟာမြန်မာနိုင်ငံအတွင်းပိုင်းကိုရွှေ့ပြောင်းဝင်ရောက်အခြေစိုက်နေကြပြီလို့ထိုင်းစစ်တပ်ရဲ့အထူးတပ်ဖွဲ့မှုဗိုလ်မှူးကြီးချန်နိုကန်ကပြောကြောင်းကို The Reporters သတင်းကဖော်ပြပါတယ်။ဗိုလ်မှူးကြီးချန်နိုကန်ကဩဂတ်စ်လ2ရက်နေ့နဲ့3ရက်နေ့မှာနယ်စပ်ဒေသကိုတွားရောက်ကြည့်ရှုစစ်ဆေးပြီးတဲ့နောက်အဲ့လိုပြောလိုက်တာဖြစ်ပါတယ်။ဒါအပြင်လူမှုကွန်ရက်မှာပြန့်နှံ့နေတဲ့ကြားဖြတ်လုပ်သားတွေလိုယူဆရတဲ့နိုင်ငံသား2000ကျော်ကိုကုန်တင်ကားတွေနဲ့တင်ဆောင်ပြီးနေရာရွှေ့ပြောင်းနေတဲ့ဆိုတဲ့ရုပ်သံနဲ့ပတ်သက်လို့လေဒီဖြစ်ရပ်ကထိုင်းနိုင်ငံဘက်မှမဟုတ်ဘဲမြန်မာနိုင်ငံမြောက်ရီပတ်ချမ်းမှာဖြစ်ပွားသွားတာဖြစ်တယ်လို့ဗိုလ်မှူးကြီးကပြောပါတယ်။ဒီကနေ့ဇူလိုင်လနောက်ဆုံးပတ်ကမြောက်ရီမြို့အနီးမှာဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA ထိန်းချုပ်နယ်မြေအတွင်းတိုင်းချန်ကြားဖြန့်စခန်းကနေနိုင်ငံသားအယောက်2000ကျော်ကိုကုန်တင်ကားတွေနဲ့နေရာရွှေ့ပြောင်းနေတဲ့ဆိုတဲ့ရုပ်သံမှတ်တမ်းတစ်ခုကိုထိုင်းလွှတ်တော်အမတ်ကနဝီဆွဲဆန်ကလူမှုကွန်ရက်ကနေတဆင့်မျှဝေခဲ့တာဖြစ်ပါတယ်။ကနဦးမှာဒီရင်တွေကထိုင်းပိုင်နက်ကိုဖျက်တမ်းပြီးမှနေရာရွှေ့ပြောင်းခဲ့တယ်လို့ပြောခဲ့ပေမဲ့နောက်ပိုင်းမှာတော့ဒါကမြန်မာပိုင်နက်အတွင်းမှာနေရာရွှေ့ပြောင်းနေတာဖြစ်တယ်လို့ကနဝီကပြန်ပြီးတော့အတည်ပြုခဲ့ပါတယ်။ DKBA ထိန်းချုပ်နယ်မြေကြောက်ခတ်ဒေသမှာရှိတဲ့တိုင်းချန်ကြားဖြန့်စခန်းနဲ့ပတ်သက်လို့သတင်းပေးနိုင်သူတွေကို American FBI ကစုငွေဒေါ်လာ10 သန်းချီးမြှင့်မယ်လို့ကြေညာထားတဲ့နေရာပဲဖြစ်ပါတယ်။ထိုင်းနယ်စပ်ကကြားဖြန့်လုပ်ငန်းတွေအရေးလိလာသူတွေကလည်းတိုင်းချန်စခန်းကနေရာရွှေ့ပြောင်းမှုလှုပ်ဆောင်နေတာမှန်ကန်တယ်လို့ AR ကိုအတည်ပြုပြောထားကြပါတယ်။နိုင်ငံတကာသတင်းပတ်မှာတော့လက်ရှိ FIFA ဥက္ကဋ္ဌထောက်ခံမှုကျဆင်းနေတဲ့အခြေအနေနဲ့ရင်ဆိုင်နေရပါတယ်။ဒီသတင်းကိုတင်ဆက်ပေးသွားမှာပါ။ကမ္ဘာဘောလုံးအဖွဲ့ချုပ် FIFA ဥက္ကဋ္ဌအင်ဖန်တီနိုဟာ2028ခုနှစ်ရွေးကောက်ပွဲအတွက်ကြီးမားတဲ့စိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရပြီးဥရောပနိုင်ငံကြီးတွေရဲ့ထောက်ခံမှုတွေကိုဇက်တိုက်ဆုံးရှုံးနေရပါတယ်။ကမ္ဘာဖလားပြိုင်ပွဲကနေရရှိမဲ့ဝင်ငွေလုပ်ငန်းတွေကိုစီမံခန့်ခွဲရမှာပြင်ပရင်းနှီးမြှုပ်နှံသူတွေကိုပါဝင်ခွင့်ပေးဖို့အတွက်သူ့ရဲ့အစီအစဉ်အပေါ်ကန့်ကွက်မှုတွေပြင်းထန်လာပြီးတဲ့နောက်အခုလိုခေါင်းဆောင်မှုပိုင်းဆိုင်ရာဖိအားပေးမှုတွေနဲ့ကြုံတွေ့လာရတာဖြစ်ပါတယ်။ FIFA ရဲ့အစီအစဉ်အရကမ္ဘာဖလားစီးပွားရေးအခွင့်အလမ်းတချို့ကိုပုဂ္ဂလိကယင်းနှိမ့်မြုပ်နှံသူတွေစီကိုလွှဲပြောင်းပြီးတော့ဒေါ်လာ4.2 ဘီလီယံအထိရှာဖွေဖို့အတွက်ရည်ရွယ်ခဲ့တာပါ။ဒါပေမဲ့ဒီလောက်ရကဘောလုံးလောကရဲ့စီမံခန့်ခွဲမှုနဲ့ပွင့်လင်းမြင်သာမှုအပေါ်မှာထိခိုက်နိုင်တဲ့ဆိုတဲ့စိုးရိမ်ချက်တွေကြောင့်ဝေးဆာဗီယာနဲ့ဆွီဒင်နိုင်ငံဘောလုံးအဖွဲ့ချုပ်တွေကအင်ဖန်တီနိုကိုထောက်ခံတော့မှာမဟုတ်ဘူးလို့ကြေညာခဲ့တယ်လို့အင်္ဂလန်ဘောလုံးအဖွဲ့ချုပ်ကလည်းထောက်ခံမှုရုပ်သိမ်းဖို့ပြင်ဆင်နေတယ်လို့သိရပါတယ်။ဒါ့အပြင်ဥရောပဘောလုံးအဖွဲ့ချုပ် UEFA နဲ့အဖွဲ့ဝင်55နိုင်ငံကပါဒီစီဇန်ကိုဆက်လက်အကောင့်ထဲပေါ်ရင် FIFA ရဲ့ပြိုင်ပွဲတွေမှာပါဝင်တော့မှာမဟုတ်ဘူးလို့တုံ့ပြန်ခဲ့တဲ့အတွက်နောက်ဆုံးမှာတော့အဲ့ဒီစီမံကိန်းကိုပြန်လည်ရုပ်သိမ်းလိုက်ရပါတယ်။2016ခုနှစ်ကတည်းက FIFA ကိုဦးဆောင်လာပြီးနှစ်ကြိမ်ဆက်တိုက်ရွေးကောက်ခံရတဲ့အင်ဖန်တီနိုအတွက်တော့အခုဖြစ်ရကသူ့ရဲ့ဥက္ကဋ္ဌတက်တန်းတစ်လျှောက်မှာအပြင်းထန်ဆုံးခေါင်းဆောင်မှုအကြက်တဲတရက်ပေါ်ပေါက်လာတာဖြစ်ပါတယ်။